tem jazzy. Tua wow. Kwai pu nwe la mu. O song lwa ne. Dhamma pin le kan yu le. Apai ne. Tota shin dhamma mai sui paung de khanya. Apat sin nai tin set pe ni ya. Thain tin jazzy tua wow mwe sui le kan na li. Yau shi lu la kae bian ma bi. Di de ba ma le. A yin ba ka tin set khe de. Kwai pu nwe la mu. Na o song lwa.ကျွန်တော်မြန်မာနိုင်ငံကမ်းရိုးတဲ့အကြောင်းတွေကိုဆက်လက်တင်ပြပေးတော့မှာဖြစ်ပါတယ်။သောတာရှင်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ။ပြီးခဲ့တဲ့အပတ်ကကျွန်တော်အိုဆုံးလွာပျက်စီးစေတဲ့အကြောင်းအလွာနှစ်ခုရှိတဲ့အကြောင်းတွေကိုပြောပြခဲ့ပါတယ်။ဒီထက်မှအိုဆုံးလွာပျက်စီးစေတဲ့မှုတ်ဆေးဖူးများအပါအဝင်ဆက်မှုလုပ်ငန်းများအနေထွက်ရှိတဲ့ဓာတ်ငွေ့များအကြောင်းကိုလည်းပြောကြားခဲ့ပြီးဖြစ်ပါတယ်။ဒီနေ့မှာတော့ဒီအကြောင်းတွေကိုဆက်လက်ပြီးတင်ပြပေးတော့မှာဖြစ်ပါတယ်။ကျွန်တော်လူသားများ1930ပြည့်နှစ်များစီကအမိုနီယာဓာတ်ငွေ့နေရာမှာအစားထိုးပြီးမှုတ်ဆေးဖူးများကိုအသုံးပြုခဲ့ကြပါတယ်ဒီဓာတ်ငွေ့ဟာအိုဆုံးလွှာအတွင်းမှာတည်ရှိတဲ့ခရမ်းလွန်ရောင်ကြီးကိုထိတွေ့ပြီးကလိုရင်းကိုထွက်ရှိပါတယ်ဒီကလိုရင်းဟာအိုဆုံးလွှာနဲ့ထိတွေ့ပြီးကလိုရင်းမိုနောက်ဆိုက်ကိုဖြစ်ပေါ်စေပါတယ်အဒီကနေအောက်ဆီဂျင်အနုမြူနဲ့အနုမြူမော်လီကျူးများကိုဖြစ်ပေါ်စေပြီးအကျန်ရှိနေတဲ့ကလိုရင်းဟာနောက်တစ်ဖန်ကလိုရင်မိုနောက်ဆိုက်ကိုဖြစ်ပေါ်စေပါတယ်ဒီတန်တရားလေခြင်းဟာအိုဆုံးလွှာကိုများစွာပျက်စီးစေပါတယ်ကလိုရင်အနုမြူတစ်ခုဟာအိုဆုံးလွှာမော်လီကျူးတစ်သိန်းကိုပျက်စီးစေပါတယ်သူ့ရဲ့တန်တရားလေပတ်မှုဟာလည်းနှစ်ပေါင်း85နှစ်ကနေနှစ်ပေါင်း110အထိကြာရှည်တတ်ပါတယ်အလွန်ကြီးမားတာရှည်ခံတဲ့တန်တရားလေပတ်မှုပဲဖြစ်ပါတယ်အိုဆုံးလွှာအတွင်းမှာဒီလိုမျိုးပြဿနာများဖြစ်ပွားခဲ့ပြီဆိုရင်အိုဆုံးလွှာဟာခရမ်းလွန်ရောင်ကြီးမြေပြင်ကျရောက်မှုကိုမထိမ့်သိမ့်နိုင်တော့ပါဘူးဒီအခါမှာမြေပြင်ကိုခရမ်းလွန်ရောင်ကြီးတင့်မှုတွေဖြစ်ပေါ်စီပါတယ်ဒီလိုမျိုးခရမ်းလွန်ရောင်ကြီးလွန်ခဲ့လာခြင်းကြောင့်တိနဲ့ဆိုက်ပြိုးမှုများများစွာထိခိုက်ပါတယ်ဒါပြင်ပင်လယ်မှာလည်းပြောင်းလဲမှုတွေများစွာရှိပါတယ်ဒါတော့ကာဗွန်တိုင်အောက်ဆိုက်ကိုဖမ်းယူဖြုန်းတီးပြီးအောက်ဆီဂျင်ကိုပြန်လည်ထုတ်လွှတ်ပေးတဲ့ရေမော်ရေညှိတွေပဲဖြစ်ပါတယ်ဒီရေမောင်ရေကြီးတွေပျက်စီးရတဲ့အတွက်ကြောင့်မလို့အောက်ဆီဂျင်ရောကျမှုကိုဖြစ်ပေါ်စေပြီးကျွန်တော်လူသားများနဲ့အခြားသောသက်ရှင်များအတွက်အာဟာရဓာတ်များများစွာဆုံးရှုံးစေပါတယ်။နောက်ကျွန်တော်လူသားများမှာအရေပြားကင်ဆာများဖြစ်ခြင်းမျက်စိအတွင်းတိမ်များဆွဲခြင်းစတဲ့ရောဂါတွေကြာရောက်တတ်ပါတယ်။ဒါကြောင့်မလို့လဲကမ္ဘာနိုင်ငံအသီးသီးကနေအိုဆုံးလွှာမပျက်စီးရအောင်ဝိုင်းဝန်းထိန်းသိမ်းစောင့်ရှောက်နေကြတာပဲဖြစ်ပါတယ်။သောတာရှင်ကမ္ဘာမိတ်ဆွေပေါင်းတို့ခင်ဗျာကျွန်တော်အထက်ကဖော်ပြခဲ့သလိုပဲကမ္ဘာကြီးပူနွေးလာမှုဝေယုံသောဒေသမှာရှိတဲ့ရေခဲတောင်ရေခဲလွှာများအရေပျော်ကျမှုနောက်ပင်လယ်ရေမျက်နှာပြင်မြင့်တက်လာမှုတွေကြောင့်ကမ်းရိုးတန်းနေတက်ရှိများကိုကြီးစွာဒုက္ခရောက်စေပါတယ်ကျွန်တော်လူသားများအပါအဝင်ဖြစ်ပါတယ်ပျက်စီးမှုတွေအနေနဲ့ကတော့ကမ်းရိုးတန်းမှာရှိတဲ့စိတ်မြင်များပျက်စီးခြင်းဒီရတော့ဂေဟာစနစ်များယိုရင်းပျက်စီးလာခြင်းကမ်းခြေကနေမီတာ100မီတာ200အထိရေတိုက်စားခံရခြင်းကံရတဲ့အနည်းမြေနေပိုင်းမှာရှိတဲ့ဒေသမြို့ရွာများရေလွှမ်းခံရခြင်းစိုက်ပျိုးရေးအဓိကလှုပ်ဆောင်နေသောနေရာများအချို့မြေဝကျိုးပေါ်ဒေသစိုက်ခင်းများဒီစိုက်ခင်းများကိုပင်လယ်ရေငန်များဝင်ရောက်လာခြင်းဒီလိုပင်လယ်ရေငန်များဝင်ရောက်လာခြင်းကြောင့်ရေကျွန်းတန်ဆာတောက်ကိုဆုတ်ယော့စေခြင်းစတဲ့သဘာဝတရားပျက်စီးမှုတွေများစွာကြုံတွေ့လာနိုင်ပါတယ်ကျွန်တော်ယခုတင်ပြခဲ့တဲ့သဘာဝတရားပျက်စီးမှုတိုင်းတစ်ချက်စီတစ်ချက်စီမှာဒီသဘောတရားနဲ့သက်ဆိုင်နေတဲ့သက်ရှင်များနေထိုင်နေကြတဲ့ပုံကူများဟာစိုးကြိုးတွေခံစားရမှာပဲဖြစ်ပါတယ်ဒါတော့ကျွန်တော်စောစောတင်ပြခဲ့တဲ့အိုဆုံးလွှာပျက်စီးပြီးဖြစ်ပေါ်တဲ့ခရမ်းလွန်ရောင်ကြီးတင့်မှုတွေမပါသေးပါဘူးဒါကြောင့်မလို့ကျွန်တော်တို့လူသားတွေအနေနဲ့ကမ္ဘာကြီးရဲ့အပူချိန်ကိုထိန်းကြီးဖို့ရာလိုအပ်လာပါပြီဒါပဲလေဒီကိစ္စဟာအပြောလွယ်သလောက်လောက်ကင်ဖို့ရာခက်ခဲနေဦးမှာပဲဖြစ်ပါတယ်တော်တာရှင်ဓမ္မမိတ်ဆွေပေါ့တို့ခင်ဗျာဒီဒုတိယပိုင်းမှာတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့ကံယုံနဲ့အကြောင်းကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ကျွန်တော်မြန်မာနိုင်ငံရဲ့ကံယုံနဲ့ဟာပထမအပိုင်းမှာကျွန်တော်ပြောခဲ့သလိုပဲကီလိုမီတာ2230ရှေလျားတယ်လို့ဆိုပါတယ်ကျွန်းပေါင်း852ကျွန်းရှိပါတယ်ဒီကျွန်တော်မြန်မာနိုင်ငံကံယုံနဲ့ဒေသကြီးဟာလည်းအခြားသောကမ္ဘာအရက်ရက်ကကံယုံနဲ့ဒေသများနီးတူအရေးပါတဲ့လုပ်ငန်းများကို
လှုပ်ဆောင်လည်းရှိပါတယ်ကျွန်တော်မြန်မာနိုင်ငံကမ်းရိုးတန်းများဟာပြည်တွင်းပြည်ပထောက်ကုံများကုန်စည်စီးစင်းတဲ့နေရာလူဦးရေထူထပ်တဲ့နေရာစိုက်ပျိုးမွေးမြူရေးဇုံများတည်ရှိရာနေရာစတဲ့လုပ်ငန်းတွေနဲ့ပြည့်နေလည်းရှိပါတယ်ကျွန်တော်မြန်မာနိုင်ငံအနေနဲ့ကတော့သောပါဝင်ကြီးပျက်စီးမှုများအတွက်ဥပဒေများရေးဆွဲပြီးကာကွယ်ပေးလျက်ရှိပါတယ်ဒီဥပဒေများကိုဘူသူရအနေနဲ့တင်ပြရမယ်ဆိုရင်1989ခုနှစ်မှာပိုင်တဲ့ပင်လယ်နဲ့ပင်လယ်စုံများဥပဒေ1905ခုနှစ်မှာရန်ကုန်စိတ်ကမ်းအဲ့ဥပဒေ1882ခုနှစ်မှာရေလမ်းကြောင်းပိတ်ဆို့မှုဆိုင်ရာဥပဒေ1914ခုနှစ်မှာပြင်ပစိတ်ကမ်းများအဲ့ဥပဒေ1938ခုနှစ်မှာတော့မီးပြတိုက်ဥပဒေ1989ခုနှစ်မှာငါးမွေးမြူကြီးဆိုင်ရာဥပဒေ1989ခုနှစ်မှာတော့နိုင်ငံခြားငါးဖမ်းရေရင်များငါးလုပ်ငန်းလုပ်ကင်ခွင့်ဥပဒေ1990မှာမြမပင်လယ်ငါးဖမ်းလုပ်ငန်းဥပဒေ1992ခုနှစ်မှာတစ်တော်ဥပဒေ1993ခုနှစ်မှာမြမနိုင်ငံဟိုတယ်နဲ့ခီးသွားလာရေးဥပဒေစတဲ့ဥပဒေများကိုပြဋ္ဌာန်းပြီးကျွန်တော်မြမနိုင်ငံကမ်းရိုးတန်းကိုထိမ့်သိမ်းစောင့်ရှောက်ခဲ့ကြပါတယ်ဒီဥပဒေများဟာလဲကျွန်တော်မြန်မာနိုင်ငံကမ်းရိုးတန်းနဲ့ပင်လယ်ပြင်ကြီးကိုကာကွယ်ပေးနိုင်လိမ့်မယ်လို့မျှော်လင့်ရပါတယ်ကမ်းရိုးတန်းဒေသများဟာနိုင်ငံတစ်ခုအတွက်အရေးပါလာတဲ့အပိုင်းမှာပါဝင်ပါတယ်ကမ်းရိုးတန်းတစ်လျှောက်မှာမိတင့်နေထိုင်ရတဲ့လူဦးရေဟာလဲမနှဲလှပါဘူးထို့အတူသဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးလုပ်ငန်းများဟာလဲအရေးကြီးလာပါတယ်အထက်မှာကျွန်တော်တင်ပြခဲ့တဲ့ဥပဒေများကိုတိကျစွာလိုက်နာဖို့ရပဲလိုအပ်ပါတယ်တခါတလေမှာဘယ်နေရာမဆိုဥပဒေများဟာကောင်းမွန်လာပြီမလဲတကယ်လက်တွေ့ဘဝမှာဒီဥပဒေများကိုအကောင့်ထဲပေါ်တဲ့အခါလှုပ်ဆောင်တဲ့နေရာမှာအခက်အခဲတွေများစွာရှိတတ်ပါတယ်ဒီလိုကမ်းရိုးတန်းနဲ့ပတ်သက်တဲ့လုပ်ငန်းစဉ်များစီမံကိန်းများကိုရေးဆွဲတော့မယ်ဆိုရင်ဒီလိုအကောင့်ထဲပေါ်တဲ့နေရာမှာသဘောတရားမပြည့်စုံအောင်ထိမ့်သိမ်းစောင့်ရှောက်ခြင်းစိတ်မြင်များနဲ့ဂရားစနစ်ကောင်းမွန်အောင်စီမံခန့်ခွဲခြင်းသဘောပတ်ဝန်းကျင်ကံရံများကိုထိမ့်သိမ်းစောင့်ရှောက်ကြတဲ့ပညာရှင်များပါဝင်ဆွေးနွေးခြင်းစတဲ့လုပ်ငန်းများကိုပူးပေါင်းလှုပ်ဆောင်တင်ပါတယ်ဒီလိုမျိုးကံရံသဘာဝတရားနဲ့ပတ်သက်သောပညာရှင်များကိုမွေးထုတ်ပေးခြင်းဟာလေကောင်းမွန်လာတဲ့အခြေပဲဖြစ်ပါတယ်ပညာရှင်များကိုဖိတ်ခေါ်ခြင်းပူးပေါင်းဖြေရှာခြင်းမျိုးဆက်သစ်လူငယ်များမွေးထုတ်ခြင်းမျိုးဆက်သစ်လူငယ်များကိုပြုစုပျိုးထောင်သောလုပ်ငန်းများမှာပါဝင်ကူညီခြင်းအလှူငွေထည့်ခြင်းသူတည်တဲ့လုပ်ငန်းများမှာထောက်ပံ့ပေးခြင်းစတဲ့လုပ်ငန်းတွေကိုလှုပ်ဆောင်နိုင်ပါတယ်။ဒါမှလည်းအနာဂတ်မှာကံရံဒေတာများနဲ့ပတ်သက်သောပညာရှင်များထွက်ပေါ်လာမှာပဲဖြစ်ပါတယ်။အရေးကြီးဆုံးချက်ကတော့ခုနကျွန်တော်ပြောခဲ့သလိုပဲကံရံဒေတာနဲ့ပတ်သက်သောတတ်မှတ်ထားသောဥပဒေများကိုတိတိကျကျအကောင့်ထဲပေါ်လှုပ်ဆောင်ဖို့ပဲဖြစ်ပါတယ်။ဒီလိုမျိုးဥပဒေများကိုအကောင့်ထဲပေါ်ဖို့ရလဲနိုင်ငံဝန်ထမ်းများပေါ်ကလေးကလုပ်ငန်းရှင်များစီးပွားရေးသမားများအစိုးရမဟုတ်သောအသင်းအဖွဲ့များအခြားအခြားသောလူမှုအကျိုးပြုလုပ်ငန်းများလှုပ်ဆောင်နေတဲ့ပရာဟိတပုဂ္ဂိုလ်များစသဖြင့်အားလုံးပူးပေါင်းပါဝင်ဖို့ရအရေးကြီးပါတယ်ဒီလိုအလွှာပေါင်းစုံကနေပုဂ္ဂိုလ်များပါဝင်ပြီးကျွန်တော်မြန်မာနိုင်ငံကမ်းရိုးတန်းကိုထိမ့်သိမ်းစောင့်ရှောက်ကြမယ်ဆိုရင်ကျွန်တော်မြန်မာနိုင်ငံကမ်းရိုးတန်းဟာလေသဘာဝတရားများနဲ့ပြည့်နေပြီးလှပနေမှာပဲဖြစ်ပါတယ်အဲမကြာခဏဒီကမ်းရိုးတန်းဒေသများမှာတွားရောက်ပြီးဒေသခံများနဲ့တင်နန်းများပို့ချခြင်းအလို့ယုံဆွေးနွေးပွဲများပြုလုပ်ခြင်းဒီနည်းတွေနဲ့လေဒေသခံများကိုချီးကပ်နိုင်ပါတယ်။အဲကျွန်တော်အနေနဲ့ပြောချင်တာကတော့ကဘာကြီးဟာတနိုင်ငံနဲ့တနိုင်ငံကံရိုးတန်းတစ်ခုနဲ့တစ်ခုအကျိုးသက်ရောက်မှုတွေရှိနေတဲ့အတွက်ကြောင့်မလို့မိမိတို့ရဲ့ကံရိုးတန်းကိုလည်းကာကွယ်အခြားသောကံရိုးတန်းများကိုလည်းကူညီနောက်ပင်လယ်ပြင်နဲ့သဘာဝတရားများကိုလည်းထိမ့်သိမ်းဖို့ရာလိုအပ်ပါတယ်။သဘာဝတရားတစ်ခုနဲ့တစ်ခုဆက်ဆက်နေတာဖြစ်ပါတယ်။ကျွန်တော်တို့အားလုံးဝိုင်းဝန်းထိမ့်သိမ်းကြရမယ်ကိစ္စတွေတစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့ကမ္ဘာပတ်ဝန်းကျင်အာရှဒေသကျွန်တော်မြန်မာနိုင်ငံကမ်းရိုးတန်းဒေသကြီးကိုလည်းအစဉ်ကာကွယ်တင့်ပါတယ်ဆိုတဲ့အကြောင်းကိုတိုက်တွန်းလိုက်ရပါတယ်တောတာရှင်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာကျွန်တော်ယခုတင်ပြခဲ့တဲ့စောင်းပါလေးဟာ2016ဇူလိုင်လ15ရက်နေ့ကနေထုတ်ဝေခဲ့တဲ့အမြဲစိမ်းတဘာဝဝန်းကျင်ရေးရာသတင်းကြာနေအတွဲ1အမှတ်စဉ်4ပါစာရေးဆရာဘိုဟင်းရေးသားတဲ့ထိမ့်သိမ်းရမယ်မြမကံရုံးတဲ့ဒေသဆိုတဲ့စောင်းပါလေးကိုအမိပြုပြီးအတန်လွန်စောင်းပါအနေနဲ့ကျွန်တော်ပြန်လဲတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်တောတာရှင်ပေါင်းတဘောတရားကိုထိမ့်သိမ်းနိုင်သောပုံကူများဖြစ်နိုင်ကြပါစေလို့ကျွန်တော်အနေနဲ့ဆန္ဒပြုဆုတောင်းပေးလိုက်ရပါတယ်
ကျွန်တော်စောနိုင်ဦးပါ